မနှိပ်ပေါ်ရနိုင်ငံကိုအခုချက်ချင်းစစ်တဲ့မူးမှန်များစွာနဲ့တိုက်ခိုက်ပြီးမီးလောင်တိုက်သွင်းစမ်းနဲ့ အခုမြင်တွေ့နေရတဲ့သူကတော့ပထမအင်္ဂလိပ်မြန်မာစစ်ပွဲတွင်အင်္ဂလိပ်ဘရင်ခံတပ်များကပါချီကျူးရလောက်တဲ့အထိရဲစွမ်းတတိထက်မြက်တဲ့စစ်သူကြီးမဟာဗန္ဓုလပဲဖြစ်ပါတယ်ဒီဗီဒီယိုမှာတော့နိုင်ငံတော်နဲ့တိုင်းပြည်အတွက်မိမိအသက်ကိုမငဲ့ကွက်ဖဲတေဆုံးသည့်အထိတိုက်ပွဲဝင်ခဲ့တဲ့စစ်သူကြီးမဟာဗန္ဓုလရဲ့နောက်ခံသမိုင်းကြောင်းကိုဘဟုတုတဖြစ်ပွဲစိတ်ဝင်စားဖွယ်ဝေမျှပေးသွားမှာပဲဖြစ်ပါတယ်စစ်သူကြီးမဟာဗန္ဓုလကိုစကိုင်းတိုင်းဘုဒ္ဓလင်မြို့နယ်ငပင်းရွာမှာ1982ခုနှစ်နိုဝင်ဘာလ2ရက်နေ့မှာမွေးဖွားခဲ့ပြီးငယ်နယ်မြေမှာမောင်ရစ်ဖြစ်ပါတယ်။ဖခင်ဖြစ်သူမှာမောင်ရစ်ငယ်စဉ်အခါကတည်းကဆုံးပါသွားခဲ့သဖြင့်မိခင်ကြီးနှင့်အတူမိသားစုအပေါ်ရှာဖွေလောက်ကင်ကျွေးမွေးခဲ့ပါတယ်။ဘိုးတော်ဖျားမင်းလက်ထက်တွင်အင်ရှင်မင်းသားသရိုးစောရဲ့တပ်တော်တွင်စတင်ပြီးအမှုတော်ထမ်းရွက်ခဲ့ရာရဲစွမ်းတတိနှင့်ဉာဏ်ပညာထက်မြက်တဲ့မောင်ရစ်ကိုယာရူးများချီးမြှောက်တော်မူခဲ့ပါတယ်1808ခုနှစ်တွင်စကိုင်းမင်းသားရဲ့လက်အောက်၌အမှုတော်ကိုဆက်လက်ထမ်းဆောင်ခဲ့ပါတယ်1819ခုနှစ်တွင်ပုံကံထကြမှုများဖြစ်ပေါ်လာတဲ့မဏိပူရနိုင်ငံတော်ကိုနှိမ်နင်းတိုက်ခတ်ရန်အတွက်မောင်ရစ်ကိုတာဝန်ပေးစေလွှတ်ခဲ့ပါတယ်မဏိပူရနိုင်ငံတော်သည်တင်းငယ်သောနိုင်ငံတစ်ခုဖြစ်ပြီးမြန်မာနိုင်ငံပိုင်နက်တွင်ပါရှိသောနိုင်ငံတစ်ခုလည်းဖြစ်ပါသည်1813ခုနှစ်ဘိုးတော်ဖျားမင်းလက်ထက်တွင်မြန်မာဘုရင်ကနန်းတင်မြှောက်ထားတဲ့ရာဂျာမာရှင်းရှစ်ဆိုတဲ့ဘုရင်ကအုပ်ချုပ်နေခဲ့ပါတယ်ဘုရင်ကရာဂျာမာရှင်းရှစ်ကဘိုးတော်ဖျားမင်းနန်းတက်ပွဲကိုအလေးမထားဂရုမစိုက်ဘဲတက်ရောက်ခြင်းမပြုခဲ့တဲ့အတွက်မဏိပူရနိုင်ငံတော်ကိုပြန်လည်တိုက်ခိုက်သိမ်းယူရန်အမိန့်ပေးခဲ့ပါတယ် ဒီမှာမောင်ရဲ့ငါ့ကိုမခံလေးစားမျက်ကွယ်ပြုတဲ့မနှိပ်ပေါ်ရနိုင်ငံကိုအခုချက်ချင်းစစ်တဲ့မူးမှန်များစွာနဲ့တိုက်ခိုက်ပြီးမီးလောင်တိုက်သွင်းစမ်းနဲ့ ဘိုးတော်ဖျားမင်းရဲ့အမိန့်တော်အတိုင်းတပ်မှုချုပ်မောင်ရစ်သည်မြင်းတပ်900ခြေလင်းတပ်သား9000ကိုဦးစီးပြီးမဏိပူရကိုတိုက်ခတ်ရန်စစ်ချီလာခဲ့ပါတယ်။သူတို့ရဲ့နောက်တပ်ရင်းတွင်ဗိုလ်ချုပ်ကြီးနေမျိုးသူရမင်းလာအနော်ရထားဦးစီးလာတဲ့ခြေလင်းတပ်သား2000ရေတပ်သား2500တို့ကနောက်ချန်တပ်ရင်းအဖြစ်လိုက်ပါလာခဲ့ပါတယ်။မဏိပူရဘုရင်ကရာဂျာမာရှင်းသည်သူ့ရဲ့လက်အောက်ခံစစ်တီတော်များနှင့်အတူနိုင်ငံတော်အားခံတပ်များအခိုင်အမာတိဆောက်ပြီးဘေးပတ်လည်ကတောင်တန်းများရဲ့အကာအရံတွေနှင့်မြမတပ်တွေထိုးဖောက်ဝင်ရောက်လို့မရအောင်တားဆီးထားခဲ့ပါတယ်